တယ်အသေးတတ်တဲ့နေသင်ပေးမယ်လို့အဲ့ဒီပန်းနိုင်ပေးထားပါတယ်ကိုယ့်ကိုအသေးတတ်ခြင်းအသေးတတ်မတတ်ခြင်းလည်းမလာနဲ့အသေးတတ်တဲ့နေသိပြီးလည်းမလာနဲ့ဦးစင်းတို့ကအသေးတတ်တဲ့နေရခြင်းနဲ့ပုံကိုယ်ကိုပဲပေးပါတယ်ထွန်ကြီးတဲ့တပည့်တော်သည်ဆရာတော်ဘုရားကြီးစကုနိုင်ငံနှင့်ပထမဆုံးအကျင့်ပြုလုပ်သောတရုတ်နေ့တိကိုအဋ္ဌံတရားစခန်းတွင်လာရောက်တရားထိုင်မှုပါသည်ဘုရားတဲ့လွန်ခဲ့သော3-4လလောက်မှစ၍တပည့်တော်ဤဘုံဝင်လေးတွင်နေ့တိညညဆိုသလိုအေးနေပါသည်ဘုရားတခါလေတွင်နေ့စဉ်အေးနေတတ်ပြီးတခါတလေလဲ5ရက်လောက်တပတ်လောက်ပျောက်နေပါတယ်ဘုရားတဲ့တပည့်တော်သိလို့ဒီမှာဘာကြောင့်ဘုံဝင်လေးတွင်အေးနေရပါသလဲတဲ့ထိုသို့အင်းနေခြင်းသည်ဘာကိုအထောက်ပံ့ဖြစ်စေပါသလဲဗျာတဲ့လောကမှာတော့ဘဝင်မကြလို့ကျမနော်ယင်ကဖို့လို့တောကမိတွေတောက်နေကြတာပေါ့ဘဝင်လေးအေးတာကုသိုလ်လားအကုသိုလ်လားအကုသိုလ်တဲ့နေပုံကိုအေးပါမလားအေးတာအကောင်းဆုံးပဲဒါသူအေးတာဘလို့ရတာလဲလို့ကြည့်လိုက်တော့ပထမဆုံးအချိန်အာနာပါနလည်းဦးစင်းတို့နဲ့လာကျင့်တော့ရတဲ့အေးဆိုတော့ဒါကုသိုလ်အေးပေါ့အတိတ်ကပါရမီအားကောင်းတဲ့ပုံကိုကြတော့လေနိလငါလာလောက်ကြီးမဟုတ်ဘူးခန္ဓာလေးကျင့်တာနဲ့တန်းရတယ်။ဦးစင်းရန်ကုန်မှာအခုဗိုလ်ချုပ်ကတော်တယောက်ဟိုရင်းမော်လေးသူကအာဇာနီစန်းစန်းဝင်လာဒေါ်စန်းစန်းဒေါ်စန်းစန်းအေးဒါအရှိတော်အာရှရွှေစိတ်ဦးစင်းရှိတရားလာကျင့်ဦးစင်းရဲ့တသက်တာမှာအဲ့ယောဂီမျိုးအဲ့တယောက်ပဲတွေ့ဘူးလေကျင့်စရာမစသည်တရားခွဲတဲ့ရှိသည်သူကရောက်နေပြီဟာဟုတ်မဟုတ်ပါမလားမဖြစ်နိုင်ဘူးသူ့ကြည့်တော့လည်းဟုတ်နေတာပဲဦးစင်းတို့ကဟုတ်တယ်ဆိုတာဗဇတ်နဲ့ရန်ဟုတ်လို့မရဘူးအပြောနဲ့အလုံးနဲ့အင်္ဂလိပ်နဲ့အကုန်လုံးလက္ခဏာနဲ့အကုန်စစ်တာပြီးတော့သူကဗိုလ်ချုပ်ကတော်ဖြစ်တယ်လို့ပြောရင်လည်းတက်ဆိုတာတနတ်ပြစ်တဲ့အတန်းပါသေးသူပြောတာလက်ကော6ကောတွတ်နေတာသူကဘာဖြစ်လဲဆိုတော့အာရှချန်ပီယံဆိုတော့ဆရာညွန်ကြတဲ့နီးစတစ်ကိုကြာကြာနာနာလေ့ကျင့်ထားလို့ချန်ပီယံဖြစ်တာလေရွှေစိတ်ရတာဆိုတော့သူကလုံးရင်စီးနဲ့စနစ်နဲ့တွတ်တွတ်ကိုခါနေတာပဲတခါလေစိတ်ကိုလုတ်ကောတခါလှိမြန်စိတ်စတင်းဖြစ်နေတာတည့်ရခွဲလဲကြောက်ရုပ်သေးကျွတ်ပြတ်လို့ဖြစ်ပြီးငိမ့်ငိမ့်လေးရွှဲဘာလို့ငိမ့်ဆိုသူ့ရဲ့စိတ်ကလေးတလုံးဖြစ်တလုံးချုပ်ကိုတခါလေတွေ့ပြီးတော့စိတ်ကလေးချုပ်ပြီးငိမ့်တဲ့နေရာတွေ့တော့ပူတဲ့နေရာသူမလှဲ့ကျင်တော့လို့အဲ့လိုဖြစ်ပြီးတော့တောကမီးနဲ့ဒီဘက်အေးတက်နဲ့ရှင်ပြီးသူတောကမီးတဲ့ပြန်ဝဲမှာကြောက်လို့မြေလေးတဆူဆူနဲ့ဖြစ်တည့်ရခွဲတဲ့ရှိသည်တည်းအဲ့လိုပုံပုံမျိုးလည်းရှိတယ်လေအင်းအဲ့ဒါကြောင့်မလို့ဦးစင်းတို့ကပုံကိုတယောက်ကိုတခါတည်းနဲ့အဖြေပေးလို့မရဘူးအာနာပါနကမ္မထံကိုကျင့်ပြီးတော့ဘဝင်အေးကြသွားတဲ့ပုံပုံလည်းရှိပါတယ်အဲ့ဒီအေးတက်ကနောက်တစ်ခါပြန်ထိုင်လဲသူကတန်းပြီးခဏလေးတည်ပြီးအေးကြသွားပါတယ်အဲ့ဒီသူကပါရမီအားကောင်းတဲ့အတွက်ကြောင့်အာကုသိုလ်နေတဲ့အတွက်ကြောင့်လောဘဒေါသစိတ်ကျမ်းမှုနေတဲ့အတွက်ကြောင့်တမာရီရလွယ်တယ်ရလွယ်တဲ့အကြောင်းသူကဘဝင်အေးတက်ကလေးမှရတယ်အဲ့ဒီအေးတက်အငိမ့်တက်လေးကိုအာယုံပြုရင်အေးနေပါတယ်အကယ်၍ကလောဘထဲမှာတောကတွေနဲ့အလုံးများနေလို့ဇောတက်နေလဲသူကပျောက်သွားပါတယ်အပြင်လောကတော့ကလောဘထဲမှာစိတ်လှုပ်ရှားမှုတွေနေဝိုင်းလဲသူကပြန်ပေါ်လာကြောင်မလို့ငုတ်လိုက်ပေါ်လိုက်ဖြစ်နေတာပေါ့။ तू ကငုတ်တာမဟုတ်ကိုကကိလေသာတွေမီးလောင်နေထွက်သွားတာ तू မတွေ့ရ။ तू ကအမြင်နှမ်းရှိ။အဲဒီပုဂ္ဂိုလ်ကဆက်ပြီးတော့အာနာပါနကမ္မထံကိုလည်းဆက်ထူထောင်စေခြင်းပါလေ။ဦးစင်းတို့ဒီကမူစနစ်ကတော့အရှိတူအနည်းမြန်အပြင်းပြောညှိစနစ်ရုပ်ကမညှိချောပဲနဲ့လေလေးတွက်တွက်လေးနဲ့တဘာဝအတိုင်းဟိုရင်းပေါ့။အလင်းလေးတစ်ခုနဲ့ရှူနေရင်တော်ပြီ။အဲလိုနဲ့အာနာပါနကမ္မထံထူထောင်လိုက်တာနဲ့ဘဝင်တန်းအေးသွားလိမ့်မယ်။အေးသွားလို့ရှိရင်အရှူရိုက်လည်းရပ်သွားမယ်ရပ်သွားလို့ရှိရင်အေးတာကိုမခံစားဘဲနဲ့အာနာပါနသတိလေးဝင်ထွက်ဝင်သက်ထွက်သက်ကလေးကိုမမြဲတဲ့သဘောလေးနဲ့စောင့်ရှုနေလို့ရပါတယ်ရှေ့ဆက်သင်ပေးဖို့ဆိုတာကတော့ဦးစင်းတို့ကတော့ဂိုးသမားအလဲထဲမှာဘလောက်ပဲပတ်ပတ်ရှုပ်ရှုပ်ဂိုးဝင်ဖို့အဓိကပဲဂိုးမဝင်သေးပဲဘလောက်လိန်လိန်ပတ်ပတ်လိန်ပတ်နေတာပဲများမှာပဲဂိုးမဂိုးတာအဖြစ်ထွက်ရဦးစင်းလည်းဒီလိုပဲဂိုးဆိုတာကတော့သေတာတော့ရှိမယ်မဆင်းရအောင်လို့ယုံကြည်သေတဲ့အထိဘလောက်တတ်တာစိတ်ကငြိမ်းချမ်းနေတဲ့အရာအဖြေလိုချင်တာအဲ့ဒီအဖြေမရောက်သေးလို့မလာနိုင်သေးရင်ခုနအာနာပါနသတိလေးနဲ့အဲ့လိုပြန်နေအကယ်၍အေးတက်အကြီးတက်တက်ရောက်ဝိုင်းအဲ့အေးတက်နေရာနေပြီးတော့ဒုက္ခသဘောနဲ့မခံစားဘဲနဲ့ခွာပြီးတော့
ဒီခန္ဓာရဲ့အယိုးစုကမ္မဋ္ဌာန်းညအောင်ပြုပေးပါအဲအဲ့လိုဆက်ရှိလို့ရပါတယ်လောဘဒေါသမောဟစိတ်မှကင်းနေနိဗ္ဗာန်ပါလားဖေဟာတဲ့တရားမထိုင်တရားအမထုတ်ဖ ೇನೆ စိတ်ကိုစောင့်ကြည့်နေုံနဲ့နိဗ္ဗာန်ရနိုင်ပါသလားဖေဟာတဲ့အဲ့ဒါလေးပေါ့ဦးစင်ရန်ကုန်ကနေပြီးတော့စိတ်ဖြစ်တာအဲ့ဒါလေးပေါ့ထွက်ပေါက်ရှာပြီးတော့ထွက်ပေါက်မှာပိတ်နေတာထွက်ပေါက်ရှာရင်ရှာနေထွက်ပေါက်တွေကရှုပ်ပြီးဘယ်လန်းထွက်မှမသိတော့လာတော့တလန်းနေပြီလန်းနေမြဆရာတွေမြရှုပ်ပြီးကလည်းကိုလူနဲ့ကိုပြန်မှာပြီးခုတ်ကြတိတ်ကြလို့ပြင်ရှုပ်ကုန်အဲ့တော့လောဘဒေါသမောဟစိတ်မှာကင်းနေရင်နိဗ္ဗာန်ပါသလားဖေဟာဆိုတာကကင်းနေတယ်ဆိုတဲ့စကားပါပါလေချုပ်ငိမ့်နေတယ်လို့မပါပါဘူးကင်းနေဆိုတာတမာတိကြောင့်꽈နေတာကိုဆိုလိုတာပါချုပ်တယ်ဆိုတာမက်ကသတ်လို့ချုပ်တာပါအဲ့တော့ကင်းနေရုံနဲ့နိဗ္ဗာန်ပါလားဖြစ်တော့တမာတိပဲရှိသေးတဲ့ကြောင့်နိဗ္ဗာန်တော့မဟုတ်ဘူးတဲ့ဒါပြင်လောဘဒေါသမောဟစိတ်မှာကင်းနေဆိုတာယောဂီတို့ကလောဘဒေါသမောဟကိုဘယ်လောက်ထိသတ်မှတ်တာလဲလောဘဒေါသမောဟဆိုတာကလောဘကိုတရားကိုအဘိဇ္ဇာကောက်ပါတယ်ဒေါသကိုဒေါမနတကောက်ပါတယ်အရာကိုနှစ်ခုပေါင်းရင်အဘိဇာဒေါမနတလို့ခေါ်ပါတယ်မြတ်စွာဘုရားရဲ့မဟာသီလနာတုတ်အဲ့ဒီတုတ်တော်ကြီးဟာအဘိဇာဒေါမနတဝိနည်းလောကီညီသည့်မူနေချင်းချင်းညီသည့်ဆရာနဲ့ချင်းချင်းညီသည့်နေရာမှာပဲချင်းချင်းနဲ့အဘိဇာဒေါမနတကိုတတင်းကဝိကမနခွာပြီးတော့မှဝိပဿနာရှုပါလို့ခိုင်းတော့အဘိဇာဟာလောဘဒေါမနတာကဒေါသလောဘဒေါသမချုပ်ငြိမ်းမဲနေတာကမောဟအကိလောဘဒေါသလွတ်မြောက်နေပြန်တော့လေညာကမဝင်လို့ရှိရင်မောဟအဲ့လောဘဒေါသမောဟကိုလုံးဝကင်းသွားပြီဆိုတာသရုတ်ထဇံကိုဆိုလိုပါတယ်ပထမဇံဒုတိယဇံတတိယဇံသရုတ်ဇံလို့ဆိုတယ်အဲ့သရုတ်ဇဇံရောက်တဲ့ပုဂ္ဂိုလ်သည်လောဘဒေါသမောဟကိုခွာကွာနေပါတယ်အဲ့ဒီအချိန်မှာလောဘဒေါသမောဟစိတ်မှမကတ်လို့တမာတိနဲ့ပြုတ်တဲ့တရင်ကနိဗ္ဗာန်လို့ခေါ်တယ်ကိုတွိတ်နိဗ္ဗာန်ဒိဋ္ဌဓမ္မနိဗ္ဗာန်လို့လည်းနိဗ္ဗာန်အစစ်တော့မဟုတ်ဘူးနိဗ္ဗာန်ဆိုတာလဲလောဘဒေါသမောဟချုပ်တယ်သရုရဇံတမာတိမှလည်းလောဘဒေါသမောဟစိတ်နဲ့ကင်းနေဆိုတော့အပုသောဂမိငြိမ်းနိုင်တော့တူတယ်ဗောငြိမ်းပုံချင်းမတူဘူးအဲ့ဒီအတွက်ကြောင့်တမာတိနဲ့ခွာကင်းနေတယ်လို့ခေါ်တယ်အဲ့ဒါနိဗ္ဗာန်အစစ်မဟုတ်ဘူးသို့တော်လေကိလေသာတွေတည်ငါငြိမ့်နေလို့ကိလေသာငြိမ့်မှုမှခဏလွတ်လို့အရာကိုနိဗ္ဗာန်အစစ်တော့မဟုတ်ဘူးကိုတွေ့တမာတိနဲ့ရတဲ့နိဗ္ဗာန်လို့ခေါ်ပါတယ်တရားမထိုင်တရားမထုတ်ဖဲနဲ့စိတ်ကိုစောင့်ကြည့်နေုံနဲ့နိဗ္ဗာန်ရနိုင်ပါမှာဖရားတဲ့တရားလည်းမထိုင်ဘူးတဲ့စိတ်ကိုစောင့်ကြည့်ရဲဆိုတာဘုရားသင်ပေးအဲ့ဒါစိတ်ကိုစောင့်ကြည့်တာဝိပဿနာမဟုတ်လို့တရားထိုင်တာမဟုတ်လို့ဘာမဟုတ်လို့ဦးစင်းရန်ကုန်ကနေပါအဲ့လိုပေါ့ထွက်ပေါက်ရှာတာဒါလီတော့ရှိကုန်ပြီမလေးရှားမှာမရှိဘူးဘန်ကောက်မှာမရှိဘူးစင်ကာပူမှာရှိတာကျင့်ပြီးတော့ထွက်ပေါက်ကြီးပိတ်သွားတာကိုဦးစင်သိလို့အဲ့ဒါလေးလေးရှင်းပေးခြင်းနဲ့ဆိုပြီးတော့လာတာအခုအဲ့ဒါလေးရှင်းပေးရတော့ဦးစင်ကျင့်နေပါလေတရားမထိုင်မဲနဲ့တရားမထိုင်တရားမထုတ်ဘဲနဲ့စစ်ကိုစောင့်တည်နေုံနဲ့နိဗ္ဗာန်ရနိုင်ပါမလားဆိုတော့ဘလောက်ထိစောင့်ကြည့်မှလဲပေါ့ဂျူပြည်နံပြည်အာသာပြည်နဲ့စောင့်ကြည့်မှလားဒလဲဇတ်စောင့်ကြည့်မှလားဆိုတော့မသိဒလဲဇတ်စောင့်ကြည့်ရင်တော့ကာယပဲရှုရှုဝေဒနာပဲရှုရှုစိတ်ပဲရှုရှုဓမ္မပဲရှုရှုအကုန်လုံးနိဗ္ဗာန်တို့ကြီးပဲနော်ဘုရင်တို့ကိုသိန်းနဲ့ကိုအေးလို့တော့မဖြစ်စေနဲ့ကျွတ်တို့ရမှာကိုသိန်းဆိုတာကအကိုကြီးကိုအေးကဘာကြီးကိုအေးဆိုတာအငယ်နှစ်ယောက်လုံးကငါကြားထောင်ရငိုးကြဆိုငရစ်တက်လာပြီဆိုကြားကရေဦးကထောင်တာရေနောက်ကလူကငါးရနေတယ်ပေါ့အဲ့တော့တယောက်ကိုတရက်တပတ်စီပေါ့အလှဲ့နဲ့ထိုင်မရစ်ကြတဲ့ချိန်ငါအတားရတာဟုတ်အဲ့တော့ကိုအေးကနောက်ကရောက်တဲ့အချိန်ကျရင်ဘာကြီးကိုသိန်းကရှေ့ရနေပြီးတော့ကြောက်ကိုအေးကအရနေရောအဲ့ဒါအရက်မူပြီးအပေါက်ဝါးငါနဲ့ကင်ထုတ်တာသူ့ကိုငါနဲ့ကင်ထုတ်တာမနဲ့မိုးလင်းကြောက်တန်းသွားပြီးငပြိုးသီးတစ်ခွေးနဲ့ဝယ်ပြီးကတော့လေအကိုခွင့်လို့ပါသူထိတ်ကရောက်ဝိုင်းတော့တခါတည်းကိုပြောနေတာသူနောက်ပြန်ရောက်ဝိုင်းနောက်တခါပြန်ကိုဆဲပြန်တာပဲဆဲပြီးနောက်နေ့ငပြိုးသီးလေးသွားကြလို့
အဲ့ဒီလိုများစိတ်ဆောက်ရှိမယ်ဆိုရင်တော့ sorry ပါပဲလို့သို့တော်လည်းပဲအဲ့ဒီလိုရှုနိုင်ဖို့တောင်မလွယ်ပါဘူးရှုရင်ကောင်းပါလေနိဗ္ဗာန်ရောက်တာမရောက်တာထားရောက်အောင်ရှုမယ်ဆိုတဲ့အလုံးနဲ့ဆက်တာလုပ်နေပါတပည့်တော်တို့အရိယာကိုဘယ်လိုသိနိုင်ပါမလဲဖျားတဲ့ကဲကောင်းပြီမေးတဲ့ပုဂ္ဂိုလ်ကဘယ်အရိယာမှန်းလဲမသိဘူးဝိရိယကန်းနေတဲ့ပုဂ္ဂိုလ်ကိုဦးဇင်းကမြင်အောင်ဘယ်လိုပြောမလဲပြန်ကြီးဖြူပါလေဆိုတာဖြူတာပါလေလို့မင်းရင်ထိုပုဂ္ဂိုလ်နားလည်အောင်ဦးစဉ်ပြောလို့ရပါမလားအခုလည်းဒီလိုပါပဲတဲ့ပုထုဇဉ်ဆိုတာအကန်းလို့ဘုရားကဟောပါတယ်အဲ့ကန်းနေတဲ့ပုဂ္ဂိုလ်ကိုအရိယာဘလို့ဖြစ်အောင်ဘလို့ဖြစ်တယ်လဲဖြာဆိုဦးစဉ်ကဘလို့လို့ပြောမလဲပြောစရာမရှိပါဘူးတဲ့အရိယာကိုသိဖို့မလိုပါဘူးတဲ့ကိုယ့်ကိုယ်ကိုအရိယာဖြစ်အောင်ကြိုးစားပါလို့တိုက်တွန်းပါတယ်သောတော်လည်းပဲအကြမ်းမင်းတော့ပြောခဲ့မှာပေါ့အနိစ္စဆုံးပေါ့ဒီမျိုးဟာပုံကိုယ်ကြီးအော်အော်မြင်ဘူးတယ်အော်အော်တန်လည်းကြားဘူးတယ်ကြီးကန်းတွေ့သလားဒီမျိုးမှာမရှိဘူးဘာဖြစ်လို့လဲမျက်စိလည်းမငြိမ်ခေါင်းလည်းမငြိမ်အတန်ကလည်းစူးအုပ်ဖွဲ့ပြီးဝင်လူတဲ့လှုပ်တဲ့ကြောင့်ဟာဒီမျိုးကလူတွေအကုန်ရှင်းပြီးမတောင်းအော်အော်ကြတော့အိမ်ဒီငြိမ်သက်တယ်အဖော်မပါဘူးအတန်ကလည်းตายရတော့ဒီမျိုးကလူတွေကตายပြီးလက်ခံထားတယ်ပေါ့အေးအရိယာနဲ့ပုထုဇဉ်အဲ့လိုကောက်ခွာတယ်အရိယာကအုပ်ဩကဲ့သို့ငြိမ်သက်ပြီးနေတယ်တွားတာလာတာနေတာပြောတာဆိုတာထိုင်တာကလည်းငြိမ်သက်တယ်အုပ်ဩအော်နေပြီဆိုအုပ်ဩမြင်ရလို့လားမလွယ်ဘူးတူတူတိတ်တိတ်နဲ့တိတ်တိတ်ဆိတ်ဆိတ်ငြိမ်ငြိမ်သက်သက်နဲ့အတန်လေးပွေးနေတာကြီးကန်းတော့အာအာနဲ့ဟိုအော်တာရောမျက်စိဟိုနောက်နေတာရောပြန်တာရောလူတာရောဆိုတာကောင်းမငြိမ်မျက်လုံးမငြိမ်ပေါ့အေးပုထုဇဉ်ဆိုရကမျက်လုံးလည်းမငြိမ်ကောင်းလည်းမငြိမ်ကိုယ်လည်းမငြိမ်စိတ်လည်းမငြိမ်ဘူးတဲ့နော်အခုတမျိုးတော်ကြတမျိုးလည်းဖြစ်တတ်တယ်လောဘဒေါသမောဟဟာနိပါဏီလည်းပါတယ်ပေါ့ဒါအကျမ်းမြင်ပေါ့ကြီးကန်းလောဘတွေဒေါသကြီးတော့ဒေါသကြီးတော့ထိုးတယ်လေလောဘကြီးတော့အတင်းလှူစားတယ်လေအဲ့တော့ကြောင့်ကိုယ်မငြိမ်စိတ်မငြိမ်တဲ့သဏ္ဍာန်นี่ဆောင်းနေရင်ဒီဘက်ကအရိယာမဟုတ်သေးဘူးလို့အကျမ်းမြင်လေးသိလိုက်ပေါ့မသိခြင်းနဲ့လုံးဝမသိတာကောင်းတယ်။သူ့ဘာသူအရိယာပဲဖြစ်ဖြစ်မရိယာပဲဖြစ်ဖြစ်ကိုမကိုးကွယ်ခြင်းမကိုးကွယ်နဲ့ကိုယုံကြည်တဲ့ပုဂ္ဂိုလ်ရှိမှကိုအရိယာဖြစ်အောင်ကျင့်ဖို့တော့တိုက်တွန်းပါတယ်။